2022ဆမယ်โอเคโอเคမိလေးမင်္ဂလာပါဟုတ်မိလာပါကိုလေးရှားမှာဒီတွားကစားမယ်ဆိုတာနဲ့ပတ်သက်ပြီးတော့ပါလေညီနေနဲ့တို့ကျုံလေးရှင်းပြပေးပါဦးညီညီလည်းတည်ထားတော့ပါလေဟုတ်ကဲ့အဲကျွန်တော်နေတဲ့ဒီလာကွယ်ဟန်တာဝင်းနဲ့စာချုပ်ပြည့်ပဲเนาะကျွန်တော်ကနောက်ထပ်စင်ကာပူတည်ထူလူကျင်နေပြီးတော့ကျွန်တော်ဒီထက်ပို့ပြီးတော့တိုးတက်ရှင်နေပါเนาะပြီးရင်ကျွန်တော်ကကနေဒါအတင်းရှိလို့ကျွန်တော်မလေးရှားကလပ်အတင်းပြောင်းစားခြင်းနဲ့အတင်းတောင်းရင်ရှိလို့ပြောပြီးတော့ဟိုအဲ့ဘုံရောက်ဖြစ်သွားတာဒီလိုသွားကစားတဲ့အဓိကညရဲ့ရွယ်ချက်လေးပေါ့နော်အဲ့ဒီဒီမလေးရှားအတင်းကနေတဆင့်ပေါ့လေဘလို့ရွယ်ချက်တွေများထားရှိနေလဲအဲ့ဒါလေးလည်းတစ်ချက်လောက်ပြောပြပါဦးညဟုတ်ကဲ့ကျွန်တော်ရွယ်ချက်ကတော့ကျွန်တော်ဒီကတော့ကျွန်တော်အာဆီယံကိုထူပေါက်ခြင်းနဲ့အာဆီယံနေတဆင့်အာရှပေါ့အရှာနေပြီးတော့ကျွန်တော်ဥရောပထိပ်သွားခြင်းတော့ကျွန်တော်ရဲ့အမြင်ဆုံးအိမ်မက်တွေပေါ့နော်အခုကျွန်တော်ရဲ့အိမ်မက်အများကြီးတစ်ခုကိုကျွန်တော်အစပြီးတော့ကောင်းတယ်ပေါ်ရလို့ပြောလို့ရပါတယ်ဒီအဲ့မလေးရှားကဟိုအတင်းကြီးလားဒါမှမဟုတ်ဘီအတင်းလားညီအဲ့ဒါလေးလည်းပြောပြပြပါဦးညီညီတိထားတော့လောက်ပေါ့လေပြောနိုင်တဲ့လောက်လေးကိုပြောပြပြပါဦးဟုတ်ကဲ့ဒီကျွန်တော်တော့မဲ့တင်ရတော့ဒီကွာလပူမျိုးနဲ့တိတ်မွေးပေါ့နော်သူစီးမဲ့ဆိုရင်နိုင်ကွက်တော့ပဲကြားတယ်ပေါ့ဒီမျိုးကြီးတမျိုးလည်းမပါဘူးပေါ့ကျွန်တော်တော့မတင်ရတဲ့အတင်းကြီးလို့ပြောလို့ရတယ်ပေါ့ဟုတ်ကဲ့ပါကြီးအဲ့တော့ညီနေနဲ့ဒီမြန်မာနိုင်ငံကပြည်သက်တွေအတွက်ပေါ့မြန်မာ national league ပြည်သက်တွေအတွက်ပေါ့ဒီဘိုးပြည်သက်တွေအတွက်ပေါ့ဒီခုလောက်ပြောပြပါအောင်ကြီးဟုတ်ကဲ့ကျွန်တော်ဘိုးပြည်သက်တွေအရင်ပြောလိုက်ပါနော်အဲကျွန်တော်အခုဒီရန်တော်အတင်းမှာကစားရတဲ့၃နှစ်တာအတွင်းကျွန်တော်အခုအားပေးကြတဲ့အတွက်အရင်အောင်ကျေးဇူးတင်ပါတယ်အဲဘလို့ချီနေမဲ့ရောရောအတင်းကိုဆက်ပြီးအားပေးပါအဲအတင်းရလဲနောက်နေ့ပြင်ဆင်မှုကောင်းတွေလုပ်နေတယ်ဆိုတော့အောင်မြင်မှုရရှိပါသေးတယ်ကျွန်တော်ဆုတောင်းပေးပါတယ်ပြီးတော့မြန်မာ national league ပြည်သက်တွေအတွက်လည်းအဲကြိုးကျင်ပါဒီထက်ဒီကိုဒီထက်ပို့ပြီးတော့အားပေးကြည့်ပါတယ်ပြီးတော့ကျွန်တော်အားပေးနေတဲ့ပြည်သက်တွေကတော့အဲကျွန်တော်ဒီနှစ်ကိုကျွန်တော်ဒီပေါ့ထောက်စားမှာပေါ့ကျွန်တော်ဆက်လက်ပြီးအားပေးပါအောင်ဆက်ပြီးစောင့်ကြည့်ပါအောင်လို့ကျွန်တော်ပြောချင်ပါတယ်โอเคပါညီမ National League ကလည်းညီလေးနေနဲ့ဒါဘီဘတ်ထွက်ကစားတာအောင်မြင်မှုတွေရရှိပါစေညီဖြစ်ချင်တဲ့ဆန္ဒတွေလည်းဖြစ်နိုင်ပါစေလို့ဆုတောင်းလိုက်ပါတယ်ညီโอเคကျေးဇူးပါပြည့်စုံနေပြီပါโอเคကျေးဇူးပါညီအဲ့ဒါဆိုဒါပဲเนาะကျေးဇူးပါ